ဒီနေ့ကတော့မင်းသားရှင်မင်းသားကြီးဦးရန်အောင်ကိုတော့1966ခုနှစ်ဒီဇင်ဘာလ14ရက်နေ့မှာမွေးဖွားခဲ့ပါတယ်။ဇာတိကတော့ရန်ကုန်မြို့ဖြစ်ပြီးမိဘတွေကတော့အဖအဦးတင်မောင်အမိဒေါ်သိန်းသိန်းတို့ပဲဖြစ်ပါတယ်။အမိရင်းကတော့မောင်လာထွန်းဖြစ်ပါတယ်။မင်းသားကြီးဦးရန်အောင်ဟာရှုပ်ရှင်သရုပ်ဆောင်တဝက်ပြင်အောင်မြင်တဲ့အစိုးရတဦးလည်းဖြစ်ပါတယ်။ အနုပညာလောကထဲကိုထန်ကိုရရှစ်ဆန်ငါးခုနှစ်မှာဒရိုက်တာမြို့မြအောင်ရဲ့အချစ်ချင်းတူရင်မမောင်တို့ကအရှုံးပေးလိုက်မယ်ဆိုတဲ့ရုပ်ရှင်ဇာတ်ကားနဲ့စတင်ဝင်ရောက်ခဲ့ပါတယ်။ဒီဇာတ်ကားမှာတော့နာမည်ကျော်ဖြစ်တဲ့ခိုင်ခိုင်ဦး၊တင်နီလာဝင်းတို့နဲ့အတူတွဲဖတ်သရုပ်ဆောင်ခဲ့ပါတယ်။သရုပ်ဆောင်တအူးဖြစ်လာခဲ့ပုံကတော့ဒရိုက်တာမြို့မြအောင်ရိုက်ကူးတဲ့ချစ်ကျိုးလေးနမ
ဒီနေ့ကတော့ဒီဇင်ဘာလ18ရက်နေ့မှာဂျိုင်လက်စာဖြစ်တဲ့ခိုင်မာလာနင်းစီဇာကမှာမင်းသားကြီးဝင်းဦးကိုစားအစားထိုးတရုတ်ဆောင်ပြီးခဲ့ပါတယ်။မြန်မာရုပ်ရှင်သမိုင်းမှာတော့ဦးရန်အောင်ဟာအကယ်ဒမီများရှင်ဦးဝင်းညွန့်ဝင်ပြီးရင်ဒုတိယမြောက်အကယ်ဒမီဆုအများဆုံးရရှိထားတဲ့တရုတ်ဆောင်တစ်ဦးလည်းဖြစ်ပါတယ်။ မေတီရာလိုမင်းကလေး1995ညာမင်းသား1996မောဟမြင့်ပြိုင်များ2000ဂုံရှင်ပြင်းတဲ့ချစ်ချင်းမြတ်တာ2006စားရဲစကားတွေနဲ့အကယ်ဒမီစုပေါင်းများစွာကိုစကူးခဲ့ပါတယ်။ကြာရာဇယုတ်ကိုပြည်ပြင်းစွာတရုတ်ဆောင်နိုင်ခဲ့တဲ့ရန်အောင်ဟာအဆိုပိုင်းမှာလည်းပါရမီပါသူပြီးတည်သင်းပေါင်းများစွာကိုလည်းတည်ဆုပ်ခဲ့ပါတယ်။ အစိုးပညာနယ်ပတ်သက်ပြီးတော့1986ခုနှစ်ကလေးကအစိုးရကြီးတမမအေးထံမှာအစိုးတင်နန်းတက်ရောက်ခဲ့ဘူးလေလို့လည်းသိရပါဗျ။စီးနယ်ဝါလို့အခြေခံကစပြီးတင် जा ခဲ့တဲ့ခေတ်ပေါ်တချင်းနေတီဆိုရမှာကျွမ်းကျင်ပိုင်နိုင်စွာနဲ့တီဆိုနိုင်တာဖြစ်ပါတယ်။အခုချိန်ထိဂီတလမ်းကြောင်းပေါ်မှာရက်တည်နေနိုင်ခြင်းဟာလေဒီအချက်တွေအကြောင်းဖြစ်တယ်လို့သူကိုယ်တိုင်ထုတ်ပေါ်ပြောကြားခဲ့ပါတယ်။ရန်အောင်န
Ananda, Mithun Zhao, Indra Joseph, Asashi, and Major Mudamidin at Rapabido, Tiso Kevari. Tapi Yao, Nimanang, the Major TV program to Kupite, Nima Idol Season 3 Male, a Kepia Dai Pit Bowing Kevati. Minati Yao, a Kuchema, a Tangazajo Yuego Yani Bimele, Yushun Zakarima, a Dikazare Zasani Arikani, the Yosani Yaze Pipari. အောင်မြင်မှုများစွာစုခုခဲ့ပြီးယနေ့တိုင်းအောင်မြင်နေစေဖြစ်တဲ့ဆွဲဆောင်ရမင်းသားကြီးဦးရန်အောင်ရဲ့အကြောင်းကတော့ဒီလောက်ပါပဲ။နောက်လာမယ့်အစီအစဉ်ဒီမှာလည်းဘယ်နည်းပညာရှင်အကြောင်းကိုတင်ဆက်ပေးသွားမလဲဆိုတာကိုသိချင်နေဆိုရင်ဖြင့် Channel ကို Subscribe လုပ်ထားဖို့မမေ့ကြနဲ့အောင်နော်။